ဖန်းစီမှုတွေပို့ပြီးလှုပ်ဆောင်ပါဦးမည်တရားမဝင်နေထိုင်သူအများနေထိုင်သည့်နေရာ၁၀နေရာကျော်လဲစုံစမ်းထားပြီးပါပြီတရားမဝင်နိုင်ငံသားတွေရှိုးဝှက်ဖန်းစီမှုအကြီးစားတွေရခင်ထက်ပို့ပြီးဆက်လက်ဖန်းစီသွားပါမယ်နေထိုင်ရာအများစုကိုလည်းစုံစမ်းထားပြီးပါပြီအဓိကနေရာတွေကဂျိုဟောဂျိုဟိုကလန်ကလန်ကီဒါကလန်တန်းပြည်နယ်တွေမှာစုံစမ်းထောက်လန်းထားပါပြီကွာလာလမ်ပူပြီးခဲ့သည့်အပတ်ကဂျောလန်ဆာလင်ရှိမင်းလိုက်တက်ကဝင်ရောက်မှုသည်နောက်ဆုံးဖြစ်လိမ့်မည်မဟုတ်ပါဘူးနိုင်ငံတဝန်းရှိအထောက်ထားမဲ့နိုင်ငံသားသားများဖေဒီအတွက်ဆက်ဆက်နေထိုင်တိုင်ကြားမှုပေါ်တွင်ဤလုပ်ငန်းဆောင်ရွက်မှုကိုအရှိန်မြင့်မည်ဟုဒါရက်ဆီရီယယ်ကန်မေဒင်ဖစ်ချေကပြောကြားခဲ့သည်ဆိုပါဖန်းစီစစ်စင်ရေးများကိုနိုင်ငံသားများနှင့်ပတ်သက်သည့်ယာစာတူးညံ့မှုများများသောနေရာများကိုလည်းအာယုံဆိုင်လှုပ်ဆောင်သွားမည်ဖြစ်ကြောင်းရဲတပ်ဖွဲ့ဒုတိယရဲချုပ်ကပြောကြားသွားပါသည်။နိုင်ငံသားတွေအများဆုံးတွေ့ရှိတဲ့နေရာတွေမှာဒီလိုဖန်းစီစစ်စင်ရေးတွေကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်။အဲ့ဒါဟာပြည်သူတွေကြားမှာအဓိကအကြဆုံးဖြစ်ပြီးအရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်ဟုယမန်နေ့ကသစ္စာသို့ပြောကြားခဲ့သည်။ဂျောလန်ဆာလင်ကမှာအကြီးစားစစ်စင်ရေးနဲ့စင်တူတဲ့သတိပေးချက်မပါဘဲကျွန်တော်တို့ဝင်သွားမယ်။ရဲမွေဖန်ကနိုင်ငံတဝန်းရှိတရားမဝင်နေထိုင်သူများနေရာများနှင့်အလုံမျိုးစုံကိုစုံစမ်းဖော်ထုတ်ပြီးဖြစ်ကြောင်းပြောကြားခဲ့သည်။တရားမဝင်နေထိုင်မှုကိစ္စအပြင်ဒူးရဲရဲမွေနိုင်ငံသားများပါတူးညံ့ရင်သည့်ယာစတူးညံ့မှုနှုန်းမှလည်းစိုးရိမ်ပွဲရာဖြစ်ကြောင်းပြောကြားခဲ့သည်။ဥပမာဂျောလန်ဆာလင်မှာသူတို့ဟာကျန်းမာရေးဝန်ကြီးဌာနကခွင့်ပြုချက်မထားတဲ့သူတို့ရဲ့စေဝါတစိတ်တွေကိုမှောင်ခိုသွင်းနေ။နိုင်ငံသားတွေကိုတရားမတုံ့ညင်စီးပွားရေးလုပ်ငန်းတွေလုပ်ကိုင်နေတဲ့အစီရင်ခံစာတွေအပြင်မလေးရှားနိုင်ငံသားတွေနာမည်အသုံးပြုတာတွေကိုလည်းကျွန်တော်တို့လက်ခံရရှိထားပါတယ်။ကျွန်တော်တို့ကဒီချက်ပေါ်ပြီးစစ်စင်ရေးဖန်ဆီးမှုတွေနဲ့တွန်းအားပေးသွားမှာပါဟုရဲမှူးချုပ်ကပြောကြားသွားပါတယ်။